आरोम मिंगलावा छने प्याले चूसू लाइनो तीन मारो यूट्यूब मा वीडियो सने तीनी प्यो प्यादे सीजन सागेगो श्वेदुकायरना छने को सक्राइलिट चलो नेखे पीबाउनो के रासुलुसिनो सीजन ले साले जाऊमा ब्रह्माउजो ने यूट्यूब स्टूडियो रे मेंठा लेबानो वीडियो टीम में सुलुसिन धीमा धीना लिमा म्याले सिबारे धियाले उने ले पामिनो ने बियनो स्लिप फाइन युए मा फिबारे स्लिप फाइन बियनो मिमी टीम में वीडियो फाइन युए मा धीमा युए ले पामिनो ए धीमा वा धी कारों वीडियो पिलो बोली हु टीम मा फिबारे धीमा वा ओपन हु ने ले पामिनो असमिनो तु अदलो भूरियो धीमा टाइडे ये मापे पारे टाइडे का इंगले लुले ये लु जा पारे फमा लुले ये लु जा पारे नो धीमा का कद्दू ดูลูกผมดีเวก็หาลิวเฉลยไปเนาะกระดองวิดีโอพี่ลูกผมหาลิวเฉลยไปเนาะเผ็ดพี่เนาะเอากูตั๋วเลยป่ะทีนี้มาတော့ဒီခါတည်းထည့်ထားပြီးသားဆိုတော့ထည့်ကြမှာတော့เนาะအောက်ကိုဆွဲလိုက်ပါမယ်เนาะအောက်ကိုဆွဲလိုက်ရင်ဒီမှာ อัปโหลดดัมเนโฟโต้ลงออกมาเลยทีนี้เราก็ไม่เลยป่ะที่อัปโหลดดัมเนโฟโต้ဆိုတာကတော့မိမိတို့ YouTube ဗီဒီယိုတွေကြီးလိုက်တဲ့အခါပရမောက်ဆုံးမြင်တွေ့ရမယ်ဖိုတိုထပ်ပုံလေးပါလက်နဲ့ထိလိုက်တာနဲ့သူကပြက်ပြက်သွားမှာဖြစ်ပါတယ်ဒါလေးကိုမဖြစ်မနေထည့်ပါဒီဒัมเนโฟโต้ကလည်းကိုယ့်ရဲ့ဗီဒီယိုကိုကြီးကျင်စိတ်ပေါ်လာအောင်ဆွဲဆောင်မှုအပြည့်ရှိတဲ့ ဖိုတိုလေးတွေကိုဆွဲရမှာဖြစ်ပါတယ်တင်လိုက်ပါမယ်เนาะနှိပ်လိုက်ပါပြီဒီမှာဒါလေးကိုနှိပ်လိုက်ပါမယ်เนาะဒီဟာလေးကိုအိုပင်းနှိပ်လိုက်ပါမယ်ဒီရာဇလို့ရှင်တမ်းနင်းဖိုတိုလေးဒီမှာရောက်လာပါပြီเนาะရောက်လာတဲ့အခါမှာဒီနေရာမှာမိမိရဲ့တင်မဲ့ ပလေးလစ်ပေါ့เนาะဒါဆိုလို့ရှင်ပလေးလစ်လုပ်လို့ရပါတယ်ဒါဒါတခုတည်းဆိုတော့ပလေးလစ်မထည့်သေးပါဘူးเนาะဘီလိုတွေများနေလဲဆိုရင်တော့ဒီနောက်မှာပလေးလစ်ထည့်ရမှာဖြစ်ပါတယ်အောက်ကိုသွားလိုက်ပါမယ်เนาะအောက်ကိုသွားမှာဆိုတော့ထပ်ပြီးတော့စာရေးနေရမှာမလို့ဒီဟာလေးကိုကော်ပီယူလိုက်ပါမယ်เนาะကော်ပီယူလိုက်ပါမယ်ဒီဟာလေးကိုပြန်ပြီးတော့ထည့်မှာဖြစ်လို့ပါ အောက်ကိုဆွဲလိုက်ပါနော်အောက်ကိုဆွဲလိုက်တဲ့ခါဒီနေရာမှာခလေးတွေအတွက်လားတဲ့ခလေးတွေအတွက်မဟုတ်ဘူးဆိုတော့ဒါနိုးပေါ့ဒီမှာရှုံးမဟုတ်နှိပ်လိုက်ပါနော်ရှုံးမဟုတ်နှိပ်မှာမိမိရဲ့ဘူတွေတွေတက်တွဲလို့ရမှာဖြစ်ပါတယ်နှိပ်လိုက်ပါနော်ရှုံးမဟုတ်နှိပ်ပြီးတဲ့ခါမှာအောက်ကိုဆွဲလိုက်ပါ ဒီနေရာတော့အရင်ကစတင်ချိန်ခဲ့တဲ့အချိန်မှာပဲမိမိစတင်ချိန်ခဲ့တဲ့အချိန်မှာဒီမှာတက်တွဲလိုက်ပါမယ်နော်ဒီနေရာမှာကာသာလေးချပြလို့ခုနကတ်တုံးဂူတွေပြလို့ပုံဆိုတာလေးကိုထည့်လိုက်ပါမယ်ဒါတက်တွဲတာပါမိမိဂူတွေတင်တဲ့ခါမှာဒီလိုတက်တွဲထားမှာမိမိရဲ့ဗီဒီယိုတွေကိုတချို့ကြည့်ကျင်တဲ့သူကမိမိရဲ့ဗီဒီယိုတွေတွေ့မှာပဲဖြစ်ပါတယ်နော်အဲတော့ဆီဘူးပြောလိုက်ပါမယ် ဒီကတော့မြန်မာဘာသာပါဒါတွေကတော့စတင်ချိန်နှုန်းကပါပြီးသားပါဒီမှာစတန်ဒတ်ယူတျူဘ်လိုင်းတွေမှာဒီဟာလဲစတန်ဒတ်ယူတျူဘ်လိုင်းစင်ပဲလုပ်ထားပါဒါမှမဟုတ်လည်းမိမိရဲ့ဗီဒီယိုကိုတခြားသူယူသုံးလို့မရမှာပေါ့နော်ယူသုံးရင်တော့ကော်ပီရိုက်ညှိတော့မှာပေါ့ဒါဆိုရင်ရှေ့ဆက်သွားလိုက်ပါမယ်ဒါတွေကတော့ဒီဟာလေးကိုပဲထားလိုက်ပါနော်ဒီဟာကတော့ တိုက်မျိုးစားကတော့
ကတော့ဘီလိုဆိုတော့ဒီ education နဲ့ထားလိုက်အောင်ပါနော်education မှာနော်ထားလိုက်ပါပြီပြီးရင်တော့ဒါကိုမှနေဥပမာဒီဟာလေးကအမှန်ချစ်ပြီးသွားပြီဆိုတော့ဒီတော့ကတော့ရအောင်ပါနော် ဒါလေးကတော့ခူလုံးလုံးစေဒါလေးကတော့ခူလုံးလုံးစေမထည့်ပြပါဘူးဒီကလည်းအက်စ်စခရင်ဆိုတာကတော့သူကနောက်ဆုံးမှဒီဟာဗီဒီယိုအခုမှစတင်တာဖြစ်တဲ့အတွက်ထည့်လို့မရသေးပါဘူးဗီဒီယိုတွေများလာတဲ့ခါမှာဗီဒီယိုတွေများလာတဲ့ခါမှာထည့်လို့ရမှာဖြစ်ပါတယ်ဒီကတော့အက်ကတ်ဆိုတာကလည်းဒီအက်ကတ်ဆိုတာကအခုမှဒီ ချန်နယ်မှာဗီဒီယိုတွေများနေပြီဆိုရင်တော့တက်တွဲတဲ့ပုံစံပေါ့နော်အက်ကန်ဆိုတာကအဲမိမိကယူကျူးချန်နယ်ဗီဒီယိုကြည့်လိုက်တဲ့ခါမှာဒေါင်းလေးမှာဝိုင်းလေးနဲ့ပေါ်တာလေးကိုအက်ကန်လို့ပြောတာပါဒါဆိုလို့ရှိရင်တော့ဒီဟာလေးနှိမ့်လိုက်ပါနော်ဒီမှာကအခုမိမိတင်မဲ့ဟာကဒီကော်ပီရိုက်ဒီမှာမိမိတင်တဲ့ဟာဒီမှာအမှန်ချက်ကလေးပြတယ်ဒီဟာကော်ပီရိုက်မညီဘူးဆိုတာ ပြထားတာပါเนาะပြီးရင်တော့ဒါလေးကိုနှိမ့်လိုက်ပါမယ်เนาะနှိမ့်လိုက်ပြီးဆိုတာနဲ့ဒီနေရာမှာ private လေးမထားပါနဲ့အန်တီလေးမထားပါနဲ့ဒါ main ကြီးတဲ့ဒီမှာတွေ့နေတာအမှန်တော့ဒါ public ဖြစ်မှာပါ main ကြီးပဲဖြစ်ဖြစ် ယူကျူမှာပေါ်စေခြင်းနဲ့ဆိုရင်ဒီမှာနိုင်လေးတွေနဲ့ချိန်နေဟာပါဒါဆိုရင်တော့ဒီဟာကိုဒီဘူလူဖိုင်လေးကိုဒီမှာတင်လိုက်ပါတော့မယ်နော်ဒီမှာတင်လိုက်ပါပြီဒါဆိုရင်တော့မိမိတင်လိုက်တဲ့ဘူလူလေးကဒီမှာရောက်တော့ပါပြီနော်ဒါဆိုရင်မိမိရဲ့ channel မှာဘူလူတပုတ်ရောက်ရှိလို့တော့ပါပြီဒီမှာကွန်းတက်မှာဝင်ကြည့်တော့ဒီကွန်းတက်မှာဝင်ပြီးတော့ကြည့်ရပါမယ်ဒီကွန်းတက်မှာဝင်ကြည့်တဲ့ခါမှာဒီ visibility မှာဒီ menu လို့ပြောပြထားပါတယ်အမှန်တော့ဒါ public ပါဒီမှာဒီအောက်ကလေးမှာ no ဆိုတာကတော့ Windows 7 မလို့ဒီလိုဖြစ်နေရပါ Windows 10 လို့ဆိုရင်တော့ None လို့ပုံမှာပါဒီနေရာမှာအခုတော့ No လို့တွေ့ပါတယ် No ပဲဖြစ်ဖြစ် None ပဲဖြစ်ဖြစ်ဒါ copy type မရှိဘူးလို့ပြောတာပဲဖြစ်ပါတယ်ဒီကတော့ဒီနေ့တင်တဲ့ date ပါဒါကတော့ view မရှိသေးပါဘူးခုမှတင်ထားတာမလို့ comment လည်းမရှိသေးပါဘူးဒီနေရာမှာတော့ like လည်းမရသေးပါဘူးခုမှတင်တာဖြစ်လို့ပါကြည့်တော့ဆိုရင်တော့မိမိတို့ရဲ့ YouTube channel မှာ video တင်ပုံလေးကို ဒါလို့ဆိုရင်တော့နားလည်သွားလိမ့်မယ်လို့မျှော်လင့်မိပါတယ်နော်ဒီဗီဒီယိုလေးကိုကြည့်ပြီးတော့မိမိတို့အနေနဲ့ကောင်းကျိုးတစ်စုံတရာတစ်ခုခုရရှိသွားခဲ့တဲ့ဆိုရင်ရွှေတုကာယရဏ channel ကိုစပ်စခရိုက်လေးတစ်ချက်လောက်နှိပ်ခဲ့ပေးပါဦးနော်အားလုံးပဲကျမ်းမာချမ်းသာကြပါစေနောက်နေ့မှပြန်လည်ပြီးတော့ဆုံတွေ့ကြမယ်နော်